တရင်ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုးစားလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါယံကျွန်တော်တို့ဂျေဆက်ဖွဲ့သားများမှာချက်တော်တရင်ပြည်သူပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာကိုးတကတင်ဆက်ပေးမယ့်တရင်များကတော့ရခိုင်ပြည်နယ်တွင်တာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်များနဲ့သုံးပုံတပုံခန့်ဟာ CDN ပြုတ်လုသွားခဲ့ပြီးတချို့ကရဲတပ်ဖွဲ့မှထွက်ပြေးသွားကြကြောင်းတရင်နဲ့မြောင်မြို့နယ်ကြောက်ရရွာရှိစစ်ကောင်စီအုပ်စုစခန်းကိုအမျိုးသမီးဒရုန်းတပ်ဖွဲ့နဲ့မဟာမိတ်တပ်များတိုက်ခိုက်ခဲ့ကြောင်းတရင်ရဲ့စစ်ကောင်စီရဲ့နယ်လုံးဝင်ကြီးအိမ်နဲ့တယန်စာဒဝင်ကြီးအိမ်ကိုစိန်ပြောင်းနဲ့ပြစ်ခတ်ခံရပြီးတယန်စာဒဝင်ကြီးအိမ်မီးလောင်ကျွမ်းသွားကြောင်းတရင်များနဲ့အတူမီးလိုင်ဆိုတဲ့ကျူးလီပောင်တရင်စဉ်ရဲ့ပြောင်ပြောင်းလာတဲ့ရေးသားထားမှုနဲ့အတူမတ်ပန်ဆယ်လိုကိုစင်တော်နိုင်တို့ရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးတရင်နေပြင်ရခိုင်ပြည်နယ်တွင်တာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်များနဲ့သုံးပုံတပုံခန့်ဟာစီရီယံအဖြစ်လှုပ်ဆောင်ခဲ့ကြပြီးတချို့မှရဲတပ်ဖွဲ့အတွင်းမှထွက်ပြေးသွားကြကြောင်းမြေပြင်ရဲတရင်ရှင်းမြစ်ကပြောကြားပါတယ်။2020ခုနှစ်တွင်စစ်ကောင်စီနှင့် AA တို့တိုက်ပွဲများဖြစ်ပွားလာချိန်တိုင်းရခိုင်ပြည်နယ်သို့ရွှေပြောင်းလာတဲ့ရဲ3000နဲ့တထောင်ခန့်ဟာစစ်အာဏာသိမ်းပြီးနောက်စီရီယံအဖြစ်ပြုလုပ်ခဲ့ကြောင်း၎င်းကဆိုထားပါတယ်။ကျွန်တော်တို့ကမကွေးကနေရခိုင်ကို2020မှာပြောင်းလာရတာ။ကျွန်တော်တို့အဖွဲ့က6ယောက်ရှိတယ်။အခု2ယောက်ပဲကျန်တော့တယ်။ကျန်တဲ့သူတွေက CDN လှုပ်သွားတာ။ဒီနေ့ထဲမှာပဲအလုံးပြောင်းလာတာ3000ရှိတယ်1000လောက်က CDN လောက်ကြတယ်200လောက်ကတိုက်ပွဲမှာကြသွားတယ်ခံမှန်းချေရဆို3ပုံ2ပုံလောက်က CDN ပြုတ်လောက်သွားတာပေါ့တချို့ဆို AA တဲ့ဝင်သွားတဲ့2000ရှိတယ်လို့ရဲသတင်းရှင်းမြစ်ကဆိုပါတယ်လက်ရှိတွင်ရခိုင်ပြည်နယ်တွင်းရှိရဲတချို့ဟာရဲတပ်ဖွဲ့မှထွက်ခွာလို့တဲ့ပြင်ရဲမှူးကြီးထံစာတင်ပြတော့လဲငင်းပယ်သည့်အတွက်အခက်အခဲများဖြစ်ပေါ်နေကြောင်းလည်းသိရပါတယ်ရဲတွေကနေထွက်ချင်တဲ့သူတွေအများကြီးပဲတချို့က CDN မလုပ်ဘူးဆိုတာကမိသားစုကိုပြန်ငဲကွက်နေရတာထွက်ချင်လို့ရဲမှူးကြီးကိုစာတင်နေသူတို့ကငင်းကြတယ်အခုလိုလှုပ်တာမင်းတို့ပြေးတာပြေးဆိုပြီးတွန်းအားပေးလိုက်တာပဲလေလို့ရဲသတင်းရှင်းမြစ်ကဆက်လက်ပြောကြားပါတယ်ထိုကဲ့သို့ရခိုင်ပြည်နယ်အတွင်းရှိရဲများစစ်ကောင်စီလက်အောက်မှာတာဝန်ဆက်လက်ထမ်းဆောင်လိုခြင်းမရှိဘဲထွက်ပြေးမှုများပြားလာနေတဲ့အတွက်ရဲတပ်ဖွဲ့ဝင်များကိုရှောင်းတခင်ခွင့်ကဲ့သို့ခွင့်များပင်မပေးတော့ကြောင်းစုံစမ်းသိရပါတယ်မြန်မာနိုင်ငံ၌တိုက်ပွဲများဖြစ်ပွားနေသည့်နေရာသို့မပြောင်းရွှေ့ခြင်းသည့်ရဲများနေဖြင့်ရဲမှူးကြီးများထံသို့7380ခန်းထိလက်ငွေပေးအပ်နေရာကြောင်းလဲ၎င်းကဆိုထားပါသေးတယ်။ပြင်းမှုဖြစ်တဲ့ရဲတွေဆိုနေရာရွှေပြောင်းတာတွေလုပ်တယ်လေ။အဲဒီလိုရွှေခံရတဲ့သူတွေကိုစကိုင်းပို့မယ်ဆိုတော်ယုံမသွားချင်ဘူး။အဲဒီတော့ရဲမှူးကြီးကိုပတ်စံပေးရတယ်။အရင်ကဆို3-90လောက်ပဲပေးရတာ။အခုကဈေးတောင်တက်သွားပြီလို့ရဲသတင်းရှင်းမြစ်ကပြောကြားပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းမှာစစ်တပ်လက်အောက်မှာဆက်လက်တာဝန်ထမ်းဆောင်လုပ်ခြင်းမရှိတဲ့ရဲတပ်ဖွဲ့ဝင်တချို့ကလည်းစီရီယံဖြစ်လှုပ်ဆောင်ခဲ့ကြပြီးအမျိုးသားညီညွတ်ရေးအစိုးရမှထုတ်ပြန်ထားတဲ့စာရင်းတွင်ရဲ9092ဦးဟာပြည်သူ့ဘတ်တော်သားအဖြစ်လှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။2019ခုနှစ်စာရင်းများအရမြန်မာနိုင်ငံရဲတပ်ဖွဲ့တွင်ရဲရရှိ14952ဦး၊တခြားအဆင့်68192ဦး၊စုစုပေါင်း13086ဦးရှိကြောင်းလည်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရစကိုင်းတိုင်းမြောင်မြို့နယ်ကြောက်ရဲကျေးရွာရှိစစ်ကောင်စီတပ်ဆွဲရာစခန်းအားအမျိုးသမီးဒရုန်းတပ်ဖွဲ့နှင့်မဟာမိတ်များကတွားရောက်တိုက်ခိုက်ခဲ့ရာအပြန်အလှန်ပြစ်ခတ်မှုများဖြစ်ပွားခဲ့ကြောင်းမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ် TGR People Defense Force ကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ22ရက်မနက်7:00နာရီခွဲခန့်ကမြောင်မြို့နယ်ကြောက်ရွာရှိစစ်ကောင်စီစခန်းအားဘုံသီးများဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ရာစခန်းအနီးကျရောက်ပောက်ကွဲခဲ့ကြောင်း TGR PDF အဖွဲ့တာဝန်ခံကပြောပါတယ်။စစ်စင်ရေးကို TGR People Defense Force, TGR Women Drone Force နဲ့မဟာမိတ်တပ်များကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းအသိပေးထားပါတယ်။ထို့သို့တိုက်ခိုက်ပြီးတဲ့နောက်ကင်းဘုံဝင်နေတဲ့စစ်သားများနဲ့မဟာမိတ်အဖွဲ့များအပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ထို့ပြင်ပြည်သူ့ကာကွယ်ရေးရဲဘော်များအထိခိုက်မရှိစုခွာနိုင်ခဲ့ပြီးစေယုစုဘက်ကတိကိုက်မှုအခြေအနေကိုတော့မသိရသေးဘူးလို့ပြောပါတယ်။စခန်းအနီးကပ်ပစ်ခဲ့တာပါ။ဒရုန်းတွေကအစင်မပြေလာတော့ဒရုန်းတပ်ဖွဲ့အနေနဲ့ကဒီလိုမျိုးဝေးပစ်လက်နက်တွေပြစ်ခတ်ရတာပါ။ရရလက်နက်တွေနဲ့တိုက်ခိုက်နေရတာပါ။ရဲဘော်တွေဟာပြည်သူတွေကိုသွေးမအေးဘူးဆိုတဲ့အကြောင်းကိုလည်းခြားပြတာပါလို့ TGR PDF အဖွဲ့တာဝန်ခံကပြောပါတယ်။အဆိုပါစစ်စင်ရေးကို TGR People Defense Force, TGR Women Drone Force, ကြောက်စဲခရိုင်တပ်ရင်းနှင့်စကိုင်းခရိုင်တပ်ရင်းနှင့်တပ်ခွဲ3စကိုင်းခရိုင်တပ်ရင်း6တပ်ခွဲ3အညာမြေကြောက်ပတော်မြောင်မျိုးနယ်ပကဖအင်အားစုနှင့်နေမြကန်ဖွဲ့စည်းမဟာမိတ်ညီနောင်များပူးပေါင်းတိုက်ခိုက်ခဲ့ကြောင်းအသိပေးထားပါသည်။မြောင်မျိုးနယ်တွင်တိုက်ပွဲရှိန်မြင့်တင်မည်ဖြစ်၍ပြည်သူများအနေဖြင့်စေအုပ်စုနှင့်တပ်နိုင်သမျှအဝေးဆုံးနေကြရန်ဒေသရင်းပြည်သူရဲဘော်များကလည်းမေတ္တာရက်ခံထားပါသည်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားစစ်ကောင်စီကခန့်အပ်ထားတဲ့တနင်္သာရီတိုင်းဒေသကြီးဒဝဲမြို့စမ်းချီရက်ကွက်မှာရှိတဲ့နယ်လုံးဝင်ကြီးအိမ်နဲ့တယန်စာတဝင်ကြီးအိမ်ကို
这大干干过一点半个生苗呢，别开开的多。太阳晒到温几哎，米浪多的路，这大干的是要低压吧的。别个的森林里那个啊，别看呀了，那路温几哎，我罗没听不，前那个家的太阳晒到温几哎，我罗代替比哎米浪多的，晒到一个别看呀了，这嗡嗡的你了呗。都罗路几班个哎，提拉说罗啊，他讲当前比冷那几的，等那天的前天比变变多了呗路，这外苗干的要个标吧的。这年来一旦提大一顿嘛。苦干多难的嘞，多难一辈的因阿公的那招，谁讲是你那天朝部开开的吗？阿古路文静的人体，人那几人呢？别开大开看伢拉皮包的，阿古呢没拉转嘛嘞？谁讲是也文静的那台呢？文静哎呀哦，这大干干过一大辈的个，人那几人呢？别开开的喽，阿古拉苏兰十朝元的个嘞，文静哎呀，那在这大呢？大眼大路苗苗，偏表也乌贼他那兄弟个嘞，人那几人呢？别开大开开包的嘞，阿里闹，朱里帮的人生也没来说嘞。表苗拉的对腰上那个电视背包没看见，没来。啊，车机的叫了个，多多啊，什么 LGBT、LGBT 就爱你呢？单件没多，没来也没闲的，没来个叫了个，凌晨叫了个，大伯们挨挨个路，没来路不多嘛，没靠一家。大伯干那嘛，不过家里呢，进来个的没来嘛，没好多啦。沙巴个来过来呢，多生一张生，不来骗你呗，妈咪说个咯。我来路被库地靠你咯，不来不阿妈，西亚基地个衰衰沙轮路，这天嘛西亚咋么全部路老那看呀嘞？怕呀么嘞？么看见谁呢？高外右边，格里那要没别来的不？没就说那个嘞，修巴个就家，有个那个手边，帮咱个空干净是不会收着，盆那边呢亏俺对了不？瞧地说地，伊那里光不来么得到呗？衰沙别来到嘞。阿库路不能把大规模亚龙看嘛，都爱把我挨骂的个，实在阿钢铁破亚的，瞧得来瞧奥，瞧得嘛多阿尼别来的，都个那来得来，都爱别来得个我是呗，这里干大木皮东个，都爱看来亚啦，都个来表的，阿米曼的阿龙个来，得有那有的机会哩，没来个谁努着，阿飘淡淡来的个在的，没个不没人来路的，嘛没来没撇开亚啦，阿妹。谁努力过的就个将起路考的，还阿培亚的温柔，漂泊等你也没拿手路。随便阿讲的，端地佛三班太保你家呀的，哎，都是你阿妈咪娘家的。提拉瓦的宝塔巴达说的，谁的这个水阳温你也没挂路，说假币不敢培亚的水差提点楼开不得。嘿嘿，没来路个咯，好几的没摘包，阿得十三个嘛，努怕担心你的苗果。在哪里？我们家这位苗伯伯，谁尼玛得困也给他摸，多土多脚收他吧哩。我们家那个咯，俺家那的深深得路，那天气别钱给他，干就被么讲路的，这天要开也着过。阿苦面咯，天涯三困也你也，那个咯里当六困么是？当苗伯个你哪位？毕竟也得那个呗，都么看啥那路呗哩？打的那一个靠近来的，马巴达说的路个嘞。瓦布的多么细腻没？看不卡个怎么了？别人家面真难攻喽 ，register 的楼也没喽，啊，没啥特别来的。一大位，他也少那个别人是一个啥？他也那不不送不的，不若没落的嘞。普通的朋友的手，啊，讲我龙七都演别来罢了，都把我妈妈撇来呀嘞，那个罗老家吧，没修别来别嘞，楼山当兵不？下官那不话么讲，啊，公司别来没？没来呢，得来呢是的。新港事故，没来不话吗？过牌过桥路，都开要开包门呢。大伯们，稀稀咕咕的路，谁家讲你个给的？提的卡照片，没来天涯晒米的，没来也拍一票喷白吗？没来过半不算动静呢。妈咪生气吗？他当然偷开的，都开嘛着，阿公龙台打进呢，那当然偷没，都嘛来收票他的，新白是的，呀的嘞。这拉那生意起来的，阿拉个罗么好，一人拿帮的拉，那么对那个啥个的拉说的黑，生意多说的黑，阿面上说的黑的个手臂，阿其中是金牌嘛，这边没，都不算个，外边的别人个，看那个阿门上呢这没，没来不来，没买了，比如个边的呀大那个的，那当然了么表，新港事故的，难过的兄弟能别来加倍嘞，阿拉个别人休假嘛个么？白天啊，不上个半个楼嘛嘞；白天啊，不上个七个嘛嘞。东边家嘛白么啦？这盘不上得偷没路，阿超没路嘞。
ကုံစင်းနှုံနင်းကန်ခွာတဲ့မုတ်တမဖျားတဲ့မီးလောင်နေပြီမိုင်းတဲပေးဆိုင်ပြီးလောနေတဲ့ကောင်တွေကစောက်မွေးတယ်လေသူ့ကိုကလောနေကြပြီမီးလိုင်းအခါခါနာပြီဖြင်းလဲခံရစီလဲဆိုင်ရဘီဂျေလဲပေးရပေါဘဲတက်နိုင်မှာလေမီးလိုင်းမီးလိုင်းမီးလိုင်းမားပါပြီလေကျူးလီပေါင်တရင်စဉ် နဂရောကျင်းစိုးနဲ့စင်ကောင်းဆက်ကူကဏ္ဍဆိုပြီးရှေးသားထားတာပဲဖြစ်ပါတယ်အဲ့ဒီနောက်ဘောငုံနေကုံစင်းနှုံတက်မှာကြောက်ပြီးအသေးလဲဝိုင်းဖာနေတာကြောင့်ကိုစင်းတော်နိုင်မှာလဲအခုလိုပြောဆိုထားပါတယ်ဘောငုံနေကအခုမှကုံစင်းနှုံတက်မှာကြောက်ပြီးအသေးအလဲဝိုင်းဖာပေးနေကြတယ်ခရုတင်းပေါက်နေတဲ့စင်ကြီးထိမှတ်အတွက်ထုတ်တာပါတယ်တခြားနိုင်ငံတွေမှာလဲထုတ်ပါတယ်တဲ့အဲ့ဒါလိုပြောမှဘ
ှင်းနဲ့ထုတ်တာထိုင်းမှာဆိုဘတ်တထောင်နံကပုံစံအများကြီးရှိတယ်။ဘရင်တခုခုထိမ့်မှတ်လောက်တိုင်းဗာရှင်တစ်မျိုးပြောင်းထုတ်တာဒါပေမဲ့အကုန်ဘတ်တထောင်ပဲ2000နံ5000နံထုတ်တာမဟုတ်ဘူး NND ဆိုရလက်ထက်တုန်းကဗိုလ်ချုပ်မှတ်တရပတ်စံထုတ်တယ်အဲ့ဒါလဲရှိပြီးသားတထောင်နံကိုပုံစံပြောင်းလိုက်တာအထိမ့်မှတ်ပတ်စံဆိုတော့အဲ့ဒါကိုပြောတာအခုကသူတို့မှငွေကြေးဖောင်းပွားတာကိုဘလို့မှထိမ့်မရတော့လို့2000နံထုတ်လိုက်ရတာအာနာမလူခင်ကငွေ1000ကအခုဒေါ်လာဈေးနဲ့ဆို3-4000လောက်ပဲတန်ဖိုးရှိတော့တယ်ငွေစက်ကိုထုတ်လို့ရတဲ့စရိတ်နဲ့မကာမိတော့ဘူးအဲ့ဒါကြောင့်မပြည့်မနေထုတ်ရတာမင်းအောင်လိုက်မပြုတ်မချင်းထက်လာအောင်မ5000နံနေ3000နံနေသူတို့ကြာကြာမြဲလေတိုင်းပြည်မွဲလေပါပဲအဲ့ဒါကိုမြင်အောင်ကြည့်ဘောကြီးကွယ်ပြီးစုံလုံးကမ်းမနေနဲ့ဆိုပြီးပြောဆိုထားကနေပြီးတော့မှလုံကြုံရေးတွေနှစ်မိုင်ချားတစ်ခါကင်းချထားတာကြောင့်မပန်ဆဲလို့မှလဲနေပြီးတော့ကိုလာတိုက်မယ်ကြားလို့နှစ်မိုင်ချားတစ်ခါကင်းချတဲ့အမေနင်းတို့နေလန်းခံလိုက်ကြစမ်းဆိုပြီးလက်တီးတို့အဖြစ်ကိုပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးနေနားထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လန်ရေးဘတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ